ဒီနေ့ကတော့ဒီဇင်ဘာလ20ရက်ခရိုင်တဂရိုင်2021ခုနှစ်ဒီဇင်ဘာလ20ရက်ကလောင်လာနေ့မှာကျွန်တော်အကံပင်ဆက်စမီဒီယာကနေမိုးထားပတ်တဲ့တောင်းတွေကိုစတင်ပြင်ငါပြလာဖို့ဖိပါရယ်။အင်းဒီဇေကိုကျွန်တော်ထွန်းချောင်ကအစီအစဉ်မှုပြတိုင်ဝင်ယူတောင်းဆက်ပြလာဖို့ဖိပါရယ်။အင်းဒီနောက်ထပ်ကြတာပတ်တဲ့တောင်းတွေကတော့ခရိုင်ပြည်မှာကိုဗစ်ပိုးတွေ့လို့တရေတရေပုံများလာဆိုတဲ့တော့ ကျောက်တော်မှာစိုက်ကောစီတာမန်ရှာကောင်ဖျက်တင်လဲရတဲ့ဂီတာဖြိုးပွဲကိုအင်းဒီကပန်လို့ကြောင်ပါဖို့ဟင်းဆိုတဲ့တော့ဆေးလုံးညီမြတဲ့မင်းသားစုပြိုင်အာဆီယံစိုက်တိုက်ကိုနောက်တောင်လာဖို့ကမ္ဘောဒီးယားဆိုတဲ့တော့ရုရှားမှာကိုပိုင်နေတဲ့ကူဆက်ခံရသူစေတန်းဂျိုတင်ဟင်းလာဆိုတဲ့တော့ပါပါနောက်ဆုံးပေတော်တဲ့တော့ဒေတာတော်တဲ့တော့နိုင်ငံတကာတဲ့တော့နဲ့အောက်ကစားတဲ့တော့တွေကိုမကရာခေါမှာန
Roma, Dizama Citrani, Ninjamabo, Johnson, Tabri Kama, Bama Cycles, Domango, Chatin Larare, Jada Lungamia Serum, KDY, Niven and Negida Chabubego, Denima, Franchama Labolo, Puisizari Ludiga, Sobare, Digida Chabubego, Denin, Dizama Citrani, Nikana Narima, Jada Ro Shara, Simon Tao, Regoga, Zepwe Coma, Cycles, Iboma, Crombushama Taubena, Ayan Cizitari, Taipeno, Chamba Labolo, KDYga, Probare. ဒီဘွေရဲကြောက်တော့လုံငမြအစင်းရောဤတနိုင်ပင်နိုင်ပင်နဲ့နေအဖိုင်အသံရံဘုံငယ်တို့ဘလုတ်တွေပွေဖိုက်ပါရဲဒီဘွေကိုဒီဇင်ဘာ၁၀ရက်နေ့ခနိုင်နာရီမှာကြောက်တော့မလို့မလို့တိုင်ရကွာမြို့မအကစက်ကွန်မှာလှုပ်လာဖို့လို့စီစိုက်ခါကလေးပွေရှင်နေခါမှာကိုပဲအကရော့ပရပြလူစုလူဝဲမလောရဆုံနာစိုက်ကောစီကတောင်းလိုက်စောကောပွေကိုဖြားသိမ်းခါရစွာဖိုက်ပါရဲဒီနေ့ချင်းချမလာဖို့ဂီတာဖြော်ပွေပွေမှာရခို
Abril Lagerpool Primary. Jadon Lunga Myo Aserung Go 2010 Pe Nai December Sintarani Ma Saibaw Won Sa Re Lu Sintin Yaw Ne Sa Taw Phwe Sit Kha Saw Primary Ge Lahi Ma Apwe Won Tara Law Hin Ni Myel Lo Ti Hin Ra Ba Re. Ta Sa De Ma Bon.ရခိုင်ပြည်မှာကိုဗစ်ပိုးတွေ့လူတရတာတရပိုများလာဆိုတဲ့တောင်းကိုလည်းပရပရာရှံပါရယ်ရခိုင်ပြည်မှာကိုဗစ်တာနီယာလိုက်တော့ဩဂတ်စနဲ့စက်တင်ဘာလထဲမှာပိုးတွေ့နှုန်းကျဆောင်းခါကလေးနိုဝင်ဘာနဲ့ဒီဇင်ဘာလတိမှာပိုးတွေ့လူတွေတရတာတရပိုများလာတယ်လို့သိနေရပါရယ်ကျန်းမာရေးဌာနစွန်းတီရာလွန်ခဲ့တဲ့နိုဝင်ဘာလတော့ကိုဗစ်အတေဘူးလူနာ65ရောက်တိဟင်ခါပရီကအခုဒီဇင်ဘာလထဲမှာစစ်တရာအတွန်းကိုဗစ်အတေဘူးလူနာ30ရောက်တိတိုးလာခါပါရယ်နိုဗ ెంబ ာဆီလနာနီကစာပြေကလှင်နေခရီလာဘောလူဒီနန်နေဇက်ကုံတရီကပန်လာရဲဘုဒ္ဓမာတိကိုကိုဘဲစိုက်စီရှာရာကိုဘဲဘိုးတွေးလူဒီမြလာရဲပိုင်းနိုဗ ెంబ ာ30ရာနီကဒီဇင်ဘာ10ရာနီအတွန်းနေဇက်ကုံတရီကပန်လာရဲဘုဒ္ဓမာစီရှာရာရောမှာကိုဘဲဘိုးထက်တွင်းကပရမရီယောင်ဘရောလှင်နေလာလာဘောခရီးတဲ့တီကိုကိုဘဲစိုက်စီရဲခါလဲနေတိုင်းပိုးတူဟင်မုံဟင်းရဲပိုင်းဒီဇင်ဘာ10ရာနီကလဲခရီးတဲ့3ရောက်မှာထဲလို့ကိုဘဲဘိုးတွေးလို့တီရာပါရီစိုက်တဲ့ပေသူစင်ရုံကိမှာကိုဘဲအတေဘလူနာလက်စေချာရောက်တီဟင်ခါရီကင်သူတို့တည်းလှေရင်နဲ့ခရီးလာဘောလူတွေနဲ့နေဆဲကုံတို့တွေကပန်လာရဲဘုဒ္ဓမာတိဖိုက်တယ်လို့ရခိုင်ကိုဘဲ19ဆောင်ဂရီအဖွဲ့ကဆိုပါရီရခိုင်ပြည်မှာကိုဘဲဒုတိယလိုက်တော့တီဆုံလူအယောက်လက်စေဟင်ခါကလေးတာရီယာလိုက်မှာခနိုင်လာအတွန်းတီဆုံလူပေါင်းငွားရာတီဟင်းနေရလို့ကျမ်းမာရီဌာနဆောင်တီရာတီဟင်ရပါရီကျွန်တော်ဒညာဦးပါဒီကရုံတလုံးနဲ့ငယ်ငယ်ကတော့နော်မဆိုင်ကင်းငါပိုပရာပီလာဝပေးပါရယ်တာလီဇောပါဆေးလုံးညီညွတ်တင်မိတော်ဆိုအပရိုင်အာဆီယံဆိုင်တဲကိုမှာကြောင်လို့ဘလို့ကမ္ဘောဒီးယားဆိုတဲ့တဲ့တော့ကောင်ဆက်ပြီးဆောင်ပါရယ်2022ခုနှစ်အတွက်အာဆီယံအသံအောက်ကထအပရိုင်တာဝန်ယူဆောင်ရွက်လို့ပေါ်ဟင်းနေရယ်ကမ္ဘောဒီးယားနိုင်ငံအနေနဲ့ဒေတာတို့နဲ့ဒေတာပရာမမင်းရှာရီနဲ့တာယာဝါပူရီကိုထိန်းသိမ်းဖို့ဆေးလုံးညီညွတ်တဲ့မိသားစုတစ်ခုပြိုင်အာဆီယံအဖွဲ့အစည်းစိုက်တဲ့ကိုမနာတောင်လောပေါ်လို့ကမ္ဘောဒီးယားနိုင်ငံခရီးဝန်ကြီးဖော်ဆိုခင်နာကပြောဆိုလိုက်ပါတယ်ကမ္ဘောဒီးယားနိုင်ငံဒေါက်တာဝန်ကြီးရှောက်လေးဖရိုက်တဲ့ဆိုခနာကဖနောပါမလို့တော့အလီယဘဲရာဟိန်နီရဲ့အမေရိကန်နိုင်ငံခရီးဝန်ကြီးဌာနအတိုင်ပါဟောပေါကိုဒယ်ရီရှော်လေကိုဒီဇင်ဘာလ10ရက်နေ့ကလက်ခံတွေ့ဆုံတဲ့အခါရောက်ပိုက်ပေါ်ကလိုက်ဆိုလေးဖရိုက်ပါတယ်ကမ္ဘောဒီးယားနိုင်ငံအနေနဲ့အာဆီယံဥက္ကဋ္ဌတာဝန်ယူလို့ဘောအတားဟင်းနေပြီးခဲ့အာဆီယံအသက်အဝဲမှာတဲ့အသွင်းအမကမ္ဘောဒီးယားနိုင်ငံရဲ့ဦးစားပေးအစီအစဉ်တွေကိုလည်းဖတ်ဆိုခနာကပြောဆိုခသည်ပါရီအမေရိကန်နိုင်ငံခရီးဝန်ကြီးဌာနအတိုင်ပါဟောင်းပေါ့ကိုရှိုလက်ကလည်းအာဆီယံအမေရိကန်ထိုက်သည့်အစီအဝဲကိုဝါရှင်တန်ဒီစီမှာကျင်းပလို့ဘောပြုပြီးခဲ့အယောက်အစီအဝဲမှာအာဆီယံအမေရိကန်ဆီဆာမိုဒီကိုပိုင်းနိုင်တဲ့ရောကတွန်ပရာရီနဲ့ကာရုကကာလာလွန်ပရာလို့နလန်ထူရီအပါဝါအရိကိကိုက်ဆာရက်တီနဲ့အစီအစဉ်တွေကိုလည်း
နှစ်ပတ်လုံးကကြည်ကြည်ပြပောင်းဆွေးနွေးလို့ဘလို့ဆိုခါပါတယ်အာဆီယံအသံအဖွဲ့ဝင်နိုင်ငံတွေမှာဘရူနိုင်းကမ္ဘောဒီးယားအင်ဒိုနီးရှားလာအိုမလေးရှားဗမာဖိလစ်ပိုင်စင်ကာပူထိုင်းနဲ့ဗီယက်နမ်နိုင်ငံတို့ဖိုက်ခဲ့ပါတယ်ဆယ်လက်ပြီးတဲ့ဗမာပြည်မှာဒီနေ့အထိအိုမိုခရွန်ပိုးမတွေ့ရသင့်ဆိုတဲ့တောင်းကိုကြောင့်ဆက်ပြီးရှင်ပါတယ်ဗမာပြည်မှာနိုင်ငံခေါက်ကပြောင်းလာရေ
diesel lila kan long ago lao sore ka ko bai nai den ro ga po twi ye lu ne ta ka u sa bi au su di abawa ro ga po twi ye lu di ko sore ni sa ma e ni a shin de omicron po ko ma twi ya tin lo chao ma ri wang gi thana ga ta don thau pran thau ba ri di san ba la khaw re ni ma taw gi ma de le mo lam rai jai thong ni bi ro rang kong lo di ga de kwe namuna sikha go go pha ma sai de ga si to pye tana de ma sai si re ga ကိုဗစ်19ရောဂါမျိုးရောပိစားဘောဒေတာပေါ်တွေ့ဟင်းသူစေခါရောက်တာတွေ့ရပြီးခဲ့အိုမီကရွန်ပိုးကိုမတွေ့ရတော့ဒီဆောင်ပါလာစစ်တွေနေ့မှာကျန်းမာရေးဝန်ကြီးဌာနကပြောပါတယ်ကိုဗစ်19ရောဂါမျိုးရောပိစားဘောဒေတာပေါ်တွေ့သူစေခါရောက်ထဲမှာထိုင်းနိုင်ငံကပြန်ရောက်လာသူ၄ယောက်လာအိုနိုင်ငံကပြန်ရောက်လာသူ၂ယောက်မလေးရှားနိုင်ငံကပြန်ရောက်လာသူ၂ယောက်ရောပါဝင်ရေလို့ထောက်ပံ့ချက်မှာဖော်ပြထားပါတယ
ကိုပိုင်ကိုပိုင်မျိုးကိုအမကရာမျိုးကိုတိုင်မျိုးရောဗီဇာအစီအစဉ်တွေကိုအဆက်မပြတ်ဆန်းကေလေးလာနေရလို့ကျောင်းမာရေးဝန်ကြီးဌာနကဆိုပါတယ်ကမ္ဘာတဝန်းအမကရာဖိုက်ပေါ်မှုနဲ့ပတ်သက်လို့ဒီဆန်ပါလာစစ်တွေနဲ့တတော်တဲ့အရာမျိုးကိုတိုင်အမကရာတည်းရဲ့နိုင်ငံပေါင်း ဟောကောအော်စတီးယားအိန္ဒိယထိုင်းမလေးရှားတိရီလန်ကာစင်ကာပူနီပိုနဲ့မိုလဒိုင်းနိုင်ငံဖရိုက်ကောက်တရားပါတယ်ဆယ်လေးပြီးကယူအေအီတို့အစရေဝန်ကြီးလျှောက်ပထမဆုံးခရီးစဉ်အပရိုက်လော်ရာဘိုးဆွေတရုံကိုတောင်ဆက်ပြီးရှောင်းပါတယ်အစရေဝန်ကြီးလျှောက်နက်ဒယ်လီဘဲနဲ့ကအီရန်နဲ့ရုံးကန်နေရတဲ့နျူကလီးယားစင်နေပွဲတဲ့နာခံကောက်ချက်ကိုစကြံရတဲ့တရားတော့တန်ခမ်းတမာရီယာဒစိုက်တပွဲအနေနဲ့ပထမဆ
Apuri, Lomon Ponorine, Tingari Rogo, Akosibo, Siborine, Tita Sara Kaisare Digo, Sunil Lobo Pradillo, Asere Wangisha Yunga Sobari, Asere Wangisha, Nepteli Venere, UA Ido, Patamason again Terawan Lapo, Wangisha Tiali Praybari, Asereso, Makati, Red the Betty Adonga, Two Eight Titan Tantamanka Corine, Talari, Grigadigo, Oruba, American Runet Trisombo Sula Kabige, Ereco Polo Kaimari, Shingamo Lobo Tonga Picabari, Celebige. Rushama go by Nadan Kuze Karadu Sedon Jordan Hila Sweet the Dongo Dan Sebi Shamari. Rushanangama go by Kuze Karadu Susubo Sedon Johan Lanabe Pridelo. Asuraga the Lunkanima Asuraga the Lunkanima Pubakari Nazon. Celebige Rushama go by Nadan Kuze Karadu Sedon Jordan Hila Sweet the Dongo Dan Sebi Shamari. Rushanangama go by Kuze Karadu Susubo Sedon Johan Lanabe Pridelo. Asuraga the Lunkanima Pubakari and Nazon.Muro Kuzemo Ashine, Tisomo Arid Jason Lai Tiabari, Telanganinema, Kobina den Kuzemo Adai, Nido Kudo Kura Nice Kokogo, Taubran Kabige, Karoka Sidan Shinga Salo, Terawan Kuzemo Ariadre, Sidon Toto Kato Shara Kuse Krako Atehina Kabari, Yabra, Kobrako says at Tisundu, the Tatra Dunse Nayagole, Asian Kangabige, Terawan Tisundu Susubo.Nightly Shido Good or Lea Shise Dunyati Hinabe Pratilo Pobra Kabari. Yegale, readers the Dantana Edrashamora, Rushama go by go disunduba. Nothing can I do Shito Jo Lani Bielo again Brutabari. Yushanangama, go by Roka Pribomogro, Tisomo Amyoson Abright, Odovala go Medan Dambi and now, Magadi Kangamara, Nisa Guzemone, Tisomo Nakosalon Jason Lakas or Pribari, Rushatamada, Vladimir Budangadoha.No bala no baigaba, Oma Kran Salo Kuzemo Dola Naya Akinedwe, Oma Krango Taipebo Siwa Atabandi, Alcijane, Seron Kadande Gor Longkong Zibo, Asura Apego Ami Peter Kabari, Ajan Sandinoma. Nausumine, Marula Dena Dansa Bidari, Augazadanoni won not operable Pebari. Antony Mashego, Lion FPS Giro, call you hope your sonning so read the Dongo Dansa Shamari.Mayu Taisimu Antoni Mashago, Prontaikale Doyene, PSG Atonroga, a price I call you Wopion Sounding Grow, RMC Sport E Pobrasha Ara Tirabari, Mayune,
ပရိုဗိုင်လာရီဆောင်အန်တိုနီမာရှယ်ရဲမန်ယူအတမဘွေတော်မဟင်းရဲအတော်မကြည်မနဲ့ဖရနီမနာလာဘိုဇန်နဝါရီအပရိုအရီမှာအိုထရဖိုကနေထော်ခေါ်ဘောကလဲအတန်းကိုတောက်ဆိုခါပါတယ်ပရိုဗိုင်ခရီဆိုင် RMC စပေါ်ဤပေါ်ပရရှာရာလာယွန်အတော်ရဲမာရှယ်ကိုလာဘိုလာမှာအငှောက်ခေါ်ယူဖို့စိတ်ဝင်စားနေမနာ PSG အတန်းကလည်းမာရှယ်ကိုစာချုပ်တားတဲ့ကုံဆုံးဖို့ပြဖရိုက်ဒေးဘာပေဤနေရာမှာအဆောက်အထုဖို့ပြောဆိုနေရလို့ဆိုပါတယ်အသား20ခရောင်းနိုင်အရေပရွန်တိုင်းတိုက်စစ်မှုမာရှယ်ရရာတီစာရလောက်ကပေါ်350ကိုမနေရာကစဲထားရပြီပရီးမီးယားလိဂ်မှာနှစ်ပွဲရှယ်ပီယံလိတပွဲပွဲထွက်ခွာရာဟီထားပါတယ်မာရှယ်အေဂျင့်ဖရိုက်သူဖီလစ်လမ်ဘိုင်လီကဇန်နဝါရီလမှာအတော်ငါနေတူထော်လော့ဖို့ဖရိုက်ကဘရီဂါရရာပိုင်အတော်ငါစကိုက်စပေါ်နယူကိုဘရော့ဆိုထားပါတယ်သူကဘောလုံးကစဲဖို့လိုအပ်ပါတယ်ယုံရောလေမကရာခွန်ကလဲနဲ့စကော့ပရိုပိုဟင်းရလိုဘရော့ဆိုခါပါတယ်တစားတဲ့မှာပေါ့အရှုံးကိုလာမခံနေတဲ့ခင်ယူရှာကရောရူဒီဂါရန်ဝဲမှာပေါဝါပါတဲ့မင်ခါဆော်လို့တူရှေကောက်ွယ်ပရော့ဆိုလိုက်တဲ့တတုံးကိုလေးပရပရာရှင်ပါတယ်။ဆယ်စီနီဘရာသောမက်စ်တူရှေကသူကစဲသမောရူဒီဂါဆော်ပရိဖာကစဲသမောနဲ့ရန်ဖရိုင်မင်ခါဆော်ကအရှုံးကိုလာမခံနေတဲ့ခင်ယူရှာကောဖရိုက်ဒေးလို့ကောက်ွယ်ပရော့ဆိုလိုက်ပါတယ်။ကွန်ဟာရီနင်းကဆယ်စီနဲ့လစ်ယူနိုက်တက်ရိုရှင်ပရိုက်ကစဲခါရီပွဲမှာရူဒီဂါကလီဒ်ကစဲသမောဒီယိုဂိုလော်ရန်တီကိုအော့ဒီကိုဆွေးဆောက်နာကိုတီလာရောဆော်ကခါကလေးတူရှေကရူဒီဂါဘာကအကူပိုက်ကောက်ွယ်ပရော့ဆိုလိုက်ဆော့ဖရိုက်ပါတယ်။ရောင်ပွေးမှာပွေးရီလိုပလင်မိုတဲအရှင်နှစ်ဖားတောင်းကပွေးထော်ကစဲသမော်တီရဇောက်ကစဲသမော်တီနဲ့နေဘရာဖွဲဝန်တီပါဝင်ရဲရန်ပွေးတခုကော်နာကျောက်ရဲအလန်နေတောင်းမှာဖရိုက်ပေါ်ခါရဲအရှင်မှာရူဒီဂါကကွာတဝါလော့ကိုဖရဲပြီးမနာရန်ပွေးဟိရာတော်ရောဟီလာခါပီကလီဒီကစဲသမော်ဒီယိုဂိုလော်ရန်တီကိုအောင်ကြီးဆွေးဆောက်ပနာကိုတီလာရောပရူမူခါဆော့ကအခရီနေတီပိုဆိုမလာရာအော်ဆယ်စီအတောင်ဖော်တချို့ကရူဒီဂါကိုကွန်ဘော်ဘာကိုအော်ဒမဆွေးထုတ်ခါရပါတယ်တူရှေကသူကဂေါ့ဆော်စိတ်တဲ့မျိုးဟင်းရည်လူပါရန်ပွေးဖရာကိုသူတော်တော်လိမ့်မယ်လို့ကျွန်တော်မမျှော်လင့်ခါပါရေကလေးသူအသွန်ဖော်ဒီကိုကာကွယ်ဖို့တော့ရူဒီဂါကရန်ပွေးဟီရာကိုရောက်ဟီလာခါပါတယ်သူဤရော့စိတ်တဲ့ကကောက်ကုံဝင်ပါတယ်ရူဒီဂါကအရှုံးစိုးစိုးကိုလာမခံရှောင်ရည်လူပါဘရီဂေအင်းင်းကရူဒီဂါနဲ့အစီပလီကူအီဒါတော့စိန်ခေါ်မှုပရော့ထန်ရဲ့ပွေးတပွေးဖရိုက်ခါပါတယ်လို့နေဘတ်တူရှေကပရော့ဆိုခါပါတယ်ရှယ်စီအတောင်ဆော့ကွန်လေလူဂျော်ဂျင်ညိုအေးပန်နတီသွန်ကိုနှစ်ကိုနဲ့အတူလစ်စ်ယူနိုက်တက်ကိုသွန်ကိုနှစ်ကိုနဲ့အနေရာခါဆော့ဖရိုက်ပြီးခဲ့နောက်ဆုံးပွေးသိမ်းအနေကိုကိုပွေးပရိခါနီနာကြောင့်အရှိန်ပေါ်မှာရာဟင်ခါရဲ့ပန်နတီကိုဂျော်ဂျင်ညိုကဂိုးဖရိုက်ပရော့လေရာယူပြီးခါဆော့လေဖရိုက်ပါတယ်အောက်ဆက်တောင်တီကိုတန်းစားပြီးခါဆော့ဖရိုက်ပါတယ်အကျင်ကရူလာတင်တာပါမဆန်တင်နုနဲ့မရိုလာတန်တာတို့ကတောင်စားပိကစားဖြစ်ပါတယ်ကျွန်တော်အကန်ပင်းဆက်မီဒီယာကထုတ်လွှင့်နေတဲ့တောင်စားဒီကို Facebook page YouTube Google Podcast Telegram Channel နဲ့ Website တို့မှာလည်းဝါရောင်းနောက်ထောင်နေပါတယ်အဖပရိသူပရိသာပေါ့စေရှန်တာခေါင်ကိုကြီးကျဲမခေါင်နဲ့ပြည်စုံပြီးကိုပိုင်နိုင်ပြီ PI တွေကောင်းဝေးပါနာတာယာလှပရတဲ့အနာဂတ်နေ့ရက်ဒီကိုပိုင်ဆိုင်နေကြပါစီတော့ကျွန်တော်အကန်ပင်းဆက်မီဒီယာညီကောင်မောင်မတွေကစုတောင်းမိတ်တာပို့တာအပ်ပါတယ်အားလုံးကိုကျေးဇူးတောင်းပါတယ်